ยะเดียก็ပြောထားတယ်အဲ့ဒါဘာဝနာဆိုတာတတိတရားတွေပညာတွေသမာဓိတွေတရားတွေကုသဏမှာဖြစ်အောင်လုပ်တဲ့နိစနစ်တစ်ခုပဲဖြစ်အောင်လုပ်ခြင်းဖြစ်ပြီးသားကိုတို့ဘွားအောင်လုပ်ခြင်းဆိုဒါလေးကိုအာယုံစိုက်ဖို့လို့နော်နှုတ်ဆိုကမ္မထမ်းထိုင်နေကမ္မထမ်းထိုင်နေဆိုပြီးတော့ ကမ္ဘာအာယုန်တစ်ခုပေါ်မှာတွေးခြင်းရတွေးနေတရားလည်းမဖြစ်ဘူးတတိလည်းမဖြစ်ဘူးပညာလည်းမဖြစ်ဘူးဆိုဖြစ်ရမယ့်ဟာတွေမဖြစ်ပဲဖြစ်တယ်ဖြစ်ရမယ့်ဟာမဖြစ်ရင်ဘာဝနာအလုပ်မဖြစ်နိုင်ဘူးပေါ့နော်ဘာဝနာဆိုဒီမှာကုသဏမှာတတိတရားတွေတို့ပွားလာအောင်ပညာတရားတွေတို့ပွားလာအောင်အာယုန်တစ်ခုနဲ့ကပ်ပြီးတော့မပြတ်လေးခြင်းနဲ့နေစနစ်ကိုပြောတာစိတ်ကို စင်ကြယ်တန်ရှင်းနေအောင်ဆေးကြောခြင်းကမ္မထာလို့အထုတ်ခြင်းပဲစိတ်ထဲမှာအာယုံဝင်လာတာနဲ့တပိုင်းနဲ့လောဘဖြစ်เสียအာယုံဆိုလောဘကဖြစ်သွားတယ်ဒေါသဖြစ်เสียအာယုံဆိုဒေါသကဖြစ်သွားတယ်အဲ့ဒါတွေဟာစိတ်ရဲ့အညစ်အကြေးတွေထပ်တလဲလဲပေးနေတာနဲ့တူတူပဲလူတွေအသုံးပြုတဲ့ထမင်းဟင်ချက်တဲ့အခါမှာအသုံးပြုတဲ့ လက်နှီးဆိုတာလိုပဲတခါကင်လိုက်တခါညစ်ပေသွားလိုက်ကင်လိုက်ညစ်ပေသွားလိုက်ချိန်ချင်းထက်ထက်ပကြီးဆရာကင်နဲ့စုတ်နဲ့တုတ်ဆရာအဝတ်လိုပဲညစ်ပေသွားစိတ်ဟာအဲ့လိုညစ်ပေအဲ့ဒီညစ်ပေနေတာဒီမပေရအောင်တန်ရှင်းအောင်ဆေးကြောနေတာဘာဝနာလုပ်လို့ခေါ်တာအဲ့ဒါလို့ဖြစ်မှာအကုန်လုံးတဲ့အလုပ်ဟာမှန်ကန်တဲ့လို့ပြောအဲ့ဒါလို့ဖြစ်အောင်လို့တမာရိယာလာတို့ စိတ်ထဲမှာဘာဖြစ်တယ်ညာဖြစ်တယ်ဟိုဟာတွေမြင်တယ်ဒါတွေမြင်တယ်ဒါတွေကအဓိကမဟုတ်ဘူးတရားတွေအဓိကမဟုတ်နမိတ်ဆိုဒီမှာထင်ရောက်မြင်ရောက်တွေကတော့လာမှာပဲစိတ်ဆိုတာတွေးခြင်းအတွေ့မြင်ခြင်းအမြင်လာတတ်တဲ့သဘာဝတွေရှိတယ်အဲ့တော့ကိုမြင်တဲ့အမြင်ပေါ်မှာဘာဖြစ်တယ်လဲဒါအဓိကမြင်တဲ့အမြင်ပေါ်မှာတာယာသွားတာလားတာယာရင်လောဘဖြစ်သွားပြီမုန်းတီးတာလားဒေါသဖြစ်သွားပြီ အမှန်မသိတာလားမောဟဖြစ်သွားပြီအဲ့ဒါထပ်ပြီးတော့ညစ်ပေသွားတာပဲလို့ပြောတာထပ်ပြီးတော့ညစ်ပေသွားတာကမ္မထာအထုတ်နေတယ်လို့ဆိုပေမဲ့လို့စိတ်ရဲ့အစင်တွေမှာထပ်ထပ်ပြီးတော့ညစ်ပေနေတာကိုမသိဘူးဆိုလို့ရှိရင်အညစ်ကြေးတွေကပိုပြီးတော့များလာတယ်ဒါကြောင့်ဘာဝနာဆိုဒီမှာကောင်းတဲ့အရေးချင်းတွေတို့တက်အောင်ကိုယ်ကစူးစမ်းတာဟုတ်အဲ့ဒါလို့တို့တက်ပေါ့ ကျိုးစားတယ်ဆိုတဲ့နီးတွေထဲမှာမြတ်စွာဘုရားကပ္ပထန်၄၀တောင်ပေးထားတယ်ပေါ့မြတ်စွာဘုရားဂုံကိုအာယုံပြုတ်ပြီးတော့လေတတိတွေတို့ပွားလောက်အောင်တရားတွေတို့ပွားလောက်အောင်ပညာတွေတို့ပွားလောက်အောင်လုံးလို့ရဘုရားဂုံတော်တွေကိုစဉ်းစားတစ်ခုချင်းတစ်ခုချင်းစဉ်းစားရင်းကနေအော်မြတ်စွာဘုရားဒီလိုရည်ချင်းနေနဲ့ပြည့်တာပါလားဆိုပြီးတော့စိတ်ထဲမှာကြည်နူးမှုတရားတရားတွေ အဲ့ဒီဘုရားကုံတော်ပေါ်မှာအာယုံရောက်နေတဲ့တတိတရားတွေဟောစဉ္ဉ္စဉ္စားနေလို့ရလာတဲ့ပညာတရားတွေဒါတွေတပွားအောင်လုပ်တော့ဘာဝနာလို့ခေါ်တာအဲ့ဒါကအနှစ်သာရတစ်ခုအဲ့ဒါလိုမဟုတ်ဘဲနဲ့ဘုရားပုံတော်အာယုံပြုပြီးကြည့်ရင်ကနေမြတ်စွာဘုရားကရောင်ကြီးတော်တွေလွတ်ပြီးကိုယ်စီကြွလာသလိုလိုပဲဘုရားဖူးရသလိုလိုစိတ်ထဲမှာရှောက်တွေးပြီးတော့ခံစားနေကြတာတွေ ตาญาณนี่แหละဆိုလို့ရှိရင်เนาะဒါလမ်းကြောင်းလွဲနေပြန်တာပေါ့ဟိုဘုရားအာယုန်နဲ့ဆိုရင်တော်သေးတယ်တခြားအာယုန်နဲ့ဆိုရင်ပို့ပြီးတော့ဆုံးသွားတယ်ဒါကြောင့်မလို့စိတ်ထဲမှာဖြစ်ပေါ်လာတဲ့တရားတွေတတိတွေပညာတွေဒါတွေတွေ့တက်မှုရှိမရှိပဲကိုယ်စိတ်ကတတိထားပြီးတော့ဆောင်ရကြပါဘို့